มิงลาบ้าตารู้ตมีรู้เอทีนี้ติเชียร์รอเรดิเมคเข้าสวยปุ๊บเลยโอ้ยนุ้ยเนี่ยเจ้าสายอะไรมาเข้าเพนเนี่ยจ่อซาลุยาวพี่รบยามาแบบเฉพาะเลยตาเซนเชนเนี่ยดูดูไล่จีไล่ใจยาวผู้สื่อเนาะข่าวสวยเจอโอ้ด้วยพิซซี่เดอเซนเนี่ยเพียบป่าวิอะไรเราจะตัวไม่กับปาปาลีท่าแบบเพียบป่าเลยจะตัวไม่เลี้ยวปาปาลีลีแบบแม่เจ้าอุ้ยเพียบป่าเลยตาเราอุ้ยนี่แบบเพียบป่าเลยอุ้ยนี่โอ้ปาปาเฉยเฉยลีท่าแบบเพียบป่าเลยแกดีมากจริงๆวะอุ้ยนี่เลี้ยวเฉยเฉยเมียวเลี้ยวลีท่าแบบเพียบป่าเลยဒီဘက်ကတော့ကြက်တုံမိတ်လေးတွေကိုပပပပလီပြီးတော့ထည့်ထားပဲဖြစ်ပါတယ်။ကဲအခုဒီမှာဆိုရင်ဥနီလေးတွေကိုသားသမီးတို့တွေ့ကြလား။အရင်တင်ကန်းစာမှာလည်းဒီ share လေးပြခဲ့ပြီးပါပြီနော်။ကလေးဟာလက်ဖက်စားဆုံးဖြစ်ပါတယ်။ခမင်းစားဆုံးဖြစ်ပါတယ်။ပကံဖြစ်ပါတယ်။ဘဲငံပြရဲ့အကျဲဖြစ်ပါတယ်။ကြာကြာဖြစ်ပါတယ်ဒါကတော့ခောက်ဆွဲဘူးကဖြစ်ပါတယ်ခောက်ဆွဲ ready made ready အသင့်စားခောက်ဆွဲနှစ်ဘူးဖြစ်ပါတယ်ဒါကတော့ C ဖြစ်ပါတယ်ဒါကတော့ရင်ွေးအိုးဖြစ်ပါတယ်ကဲကူးဆိုရင်ပစ္စည်းတွေစုံပါပြီနော်ရင်ွေးအိုးထဲမှာရင်ွေးပွပွစုအောင်တည်ထားရပါမယ်ပြန်ဒီခောက်ဆွဲဘူးနှစ်ဘူးတဲ့ကိုရင်နွေးကိုထည့်ပြီးတော့ပြုံးသွားပဲဖြစ်ပါတယ်ကဲကူးချင်ခောက်ဆွဲဘူးလေးကိုဖောက်လိုက်ပါမယ်ဒီမှာဆိုလို့ရှိရင်ခောက်ဆွဲဘူးမဟုတ်ဘဲနဲ့ခောက်ဆွဲတုပ်ကလေးကိုလည်းပကံထဲမှာထည့်ပြီးပြုတ်ပြီးတော့ကျော်လို့ရပါတယ်နော်အခုဒါလေးကတော့ခောက်ဆွဲဘူးထဲမှာပါတယ်အမောင့်တုပ်နဲ့စီကျဲတုပ်လေးပဲဖြစ်ပါတယ်ဒါလေးကိုအပြီးရင်เปลี่ยนต้องมาผิดแต่ด้วยดีนักคู่ว่าคณะเพทาไล่ป่ะแม่แกรู้เรื่องยินได้แท้พี่ย่อเอาท่าป่ะแม่ข้าวซ้วยโอ้ตาอีป๊อปๆอีผิดแต่สีไม่ปยกทายอ่ะป่ะอูเนาะแกรู้ซื้อยินข้าวซ้วยอ่ะยาตัวป่ะพี่เนาะข้าวซ้วยโอ้ไม่ปยกมะมาอณีทาลีมาข้าวซ้วยโอ้เปลี่ยนเสร็จไปยาป่ะแม่เนาะကဲကူးဆိုရင်ခောက်ဆွဲရရပါပြီနော်ခောက်ဆွဲလေးကိုပူရရနေရေစစ်ပြီးတော့ဆယ်လိုက်ပါမယ်ကဲကူးဆိုရင်ခောက်ဆွဲလေးတွေကြည့်ကြည့်ပါခောက်ဆွဲလေးတွေရပြီဆိုလို့ရှိရင်စပြီးတော့ကြော်ပါမယ်မီးကိုအေးအေးလေးထားပေးရပါမယ်နော်ซีโอทําเมซาซ้อนเนี่ย3ซ้อนแท้ไปได้ป่ะมั้ยพี่เห็นซีปูลาขนาดนี้เตะได้ป่ะมั้ยซีปูลานี่ဆိုလို့ရှင်เจ้าอู้ကိုဖောက်แท้มาပဲဖြစ်ပါတယ်ปูโลမျိုးเจ้าอู้လေးကိုဒီလိုซ้อนเนี่ยหมွေไปได้ป่ะมั้ยเนาะအဲ့ဒါမှာเจ้าอู้လေးတွေကအဖက်လိုက်လေးတွေဖြစ်သွားပါတယ်ပြီးလို့ရှင်ခောက်ဆွဲပူရမ်းมาပါတယ်အမောင့်ထုတ်လေးတွေကိုเจ้าอู้หมွေท้าได้แท้อู้แท้ပါแม้อะห่ามาเจ้าอู้เยหนีแน่แล้วเปี่ยวตัวมาเว้ဖြစ်ပါတယ်ပြီးရင်စီเจ็ดထုတ်လေးတွေဖောက်ခဲ့ပေးပါပြီးရင်หมွေပါမယ်ရေလေးနည်းနည်းထည့်ပြီးတော့หมွေပါမယ်ခေကိုနည်းနည်းလေးနည်းနည်းလေးထည့်ပြီးတော့หมွေပေးပါမယ်เนาะပြီးရင်ဒီဥနီလေးတွေကိုထည့်ပါမယ်ကက်တုံမိတ်ကတော့နောက်ဆုံးมาထည့်มาပဲဖြစ်ပါတယ်อุ้มนี่เลยแท้ไปได้แล้วဆိုလို့ရှင်လဲရေကိုแน่ๆလေးထက်ထည့်ပေးရပါမယ်อุ้มนี่လေးပြော့သွားအောင်လို့ပါရေကိုအများကြီးမထည့်ရပါဘူးเนาะတစ်ခါထည့်ရင်ထမင်းစားဆုံးနှစ်ဆုံးစားလောက်ပဲထည့်ပေးပါเนาะပြီးရင်ပဲငံပြရဲ့အကျဲကိုနှစ်ဆုံးထည့်ပေးရပါမယ်ပြီးရင်နှံ့သွားအောင်မှွေပေးပါတကြားလေးတစ်ဆုံးထည့်ပါမယ်ပြီးရင်ခောက်ဆွဲလေးတွေကိုထည့်ပါမယ်ခောက်ဆွဲလေးတွေကိုအနှစ်နှစ်နှစ်အောင်မှွေပေးပါမယ်เนาะဒ
ဒီမှာဆိုရင်ခောက်ဆွဲကိုတုံးတဲ့နေရာမှာတီရှယ်ကတော့ခောက်ဆွဲဖူးလေးကိုတုံးထားပါတယ်เนาะဒါလို့သမီးတို့ကခောက်ဆွဲထုပ်ကိုလည်းတုံးလို့ရပါတယ်ခောက်ဆွဲထုပ်ဆိုရင်တော့ကိုယ့်အိမ်မှာရှိတဲ့ပုဂံလုံးတစ်လုံးနဲ့မှထည့်ပြီးတော့ရင်ရင်းနဲ့စိတ်ပြီးတော့ပြုတ်ပေးထားပါမယ်ပြီးလို့ရှိရင်ဒီနေရာမှာတုံးတဲ့နေရာမှာခောက်ဆွဲအမျိုးအစားအရှင်ဆက်ခောက်ဆွဲဆိုရင်ပို့ပြီးတော့ကောင်းပါတယ်ရှင်ဆက်ခောက်ဆွဲမဟုတ်ဘဲနဲ့အချိုဆိုရင်တော့အချိုရတာပဲထွက်ပါမယ်ရှင်ဆက်ခောက်ဆွဲကိုတုံးမိမှဆိုလို့ရှိရင်တော့ရှင်ရှင်ဆက်ဆက်လေးနဲ့စားလို့ကောင်းမှာပဲဖြစ်ပါတယ်ရှင်ဆက်ခောက်ဆွဲပြင်မဲ့အဆက်အများကြီးမပါပါဘူးเนาะခောက်ဆွဲကို6 6လေးကြော်ပေးရပါမယ်เนาะခောက်ဆွဲကိုကြော်ပြီးသွားပြီဆိုရင်စက်တော်မဲ့ကလေးတွေကိုနောက်ဆုံးမှဖြုတ်ထည့်လိုက်ပါမယ်ပြီးရင်ခောက်ဆွဲလေးကိုနည်းနည်းနှက်အောင်မှွေပြီးသွားရင်ရှာလို့ရပါပြီခောက်ဆွဲကိုကြော်တဲ့နေရာမှာအခုလိုမျိုးရှောက်ရှောက်လေးကြော်ပေးပါเนาะကဲအခုဆိုရင်တော့ခောက်ဆွဲလေးရသွားပါပြီအနံ့ရတာနဲ့ပြည့်စုံတဲ့ခောက်ဆွဲလေးတစ်ပွဲရသွားပါပြီနေမကောင်းတဲ့သူတွေအတွက်ဆိုရင်လည်းဒီလိုခောက်ဆွဲလေးစားလိုက်ရလို့ရှင်အဆက်အရတာလေးနည်းနည်းပါအရှင်ခံဆက်လေးဖြစ်တဲ့အတွက်စားခြင်းစိတ်ကိုဖြစ်ပေါ်စေပါတယ်ဒီခောက်ဆွဲမှာဆိုလို့ရှိရင်ပရိုတင်းဓာတ်တွေပါတယ်ကယ်ဆီယမ်ဓာတ်တွေပါတယ်အိုင်ယွန်ဓာတ်တွေပါတယ်အမြင်ဓာတ်တွေပါတယ်ပေါ့နော်အခုဆိုရင်တော့အညာကိုလှပပြီးတော့မွေးကြိုင်တဲ့ခောက်ဆွဲလေးတစ်ပွဲရသွားပါပြီအနံ့ရတာနဲ့လည်းပြည့်စုံပါတယ်แกกูဆိုရင်เนาะဒီချယ်တို့ရဲ့ ready made ခေါဆဲကြော်လေးရသွားပါပြီเนาะအရန်ကိုလွယ်ကူပါတယ်เนาะသားတို့သမီးတို့လည်းအိမ်မှာစူးစမ်းပြီးတော့လုပ်ကြည့်ကြเนาะဒီချယ်နဲ့နောက်သင်ခန်းစာအိမ်မှာပြန်တွေ့ကြမယ်အားလုံးပဲနေကောင်းကြပါကြပါစေတတာ ready made ကြော်လုံး digital school